အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြတရားမယ့်ဝိထုလီကတော့ဆ ्याम ချူရဲ့နာယံဤတခြားတစ်ဖက်ဆိုတဲ့ဝိထုလီပဲဖြစ်ပါတယ်ရှင်။ညသည်ပင်လယ်ပြင်ပေါ်တွင်အလှဆုံးဖြစ်၏။နောက်တစ်ချိန်ပြန်ကြည့်မိတော့ခါတွင်လည်းမြင်ကွင်းကအနှဲငယ်များမပြောင်းလဲပါ။အနှဲငယ်ထူးဆန်းစရာအောင်ထင်ရတော့လဲ။မြင်တွေ့နေကြမြင်ကွင်းမျိုးသာဖြစ်သည်။ဤတစ်ချိန်တွင်တော့မိန်းကလေးသည်အကြကြီးငိမ့်မော့နေမိ၏။အမျိုးသမီးသည်ဆော့ဆော့ကပုံစံအတိုင်းသူကိုနောက်ကျောပေး၍ငိန်သက်စွာရန်နေသည်။ပါဝင်ကျင့်တစ်ခုလုံးသည်စက်ခုံမောင်းသမားအပါငိန်သက်လျက်ရှိသည်။တင်မောကြီးတစ်ခုလုံးတွင်အသက်ဝင်နေသူမှာသူမတို့နှစ်ယောက်သာရှိနေသလိုထင်ရ၏။ကုံဘက်ပေါ်မှာတော့လေသည်ဝေရန်တိုက်ခတ်နေလေသည်။အမျိုးသမီးလည်းပင်မှာပတ်ထားသောရှော့ဆောင်သည်။လေဝဲတွင်တဖြည်းဖြည်းလွင့်ပါလျက်ရှိသည်။အမျိုးသမီး၏ရှေ့ဘက်စီမှာတော့ပင်လယ်ပြင်သည်။လာရောက်မုံမောအောက်တွင်အဆုံးမရှိကျယ်ပြန့်လာသည်။ပင်လယ်ရဲ့ဤငိန်သက်အိဆက်မှုပင်လယ်ရဲ့ဤအိမ်မြလန်းဆန်းမှုသည်ဤအိတ်ခန်းကလေးတဲ့သို့ဘယ်တုန်းကမှရောက်မလာခဲ့ပါမိန်းကလေးသည်အိတ်စင်ပေါ်မှကိုရစောင်းလဲလျောင်းငေးမောရာကထထိုင်လေ၏ပြတင်းပေါက်မှဝိုင်းကိုပို၍ကြကြဖွင့်ရန်တန်ထဲပေါင်းကိုလှလန်းကန်လိုက်သည်ပြတင်းပေါက်ပေါင်းအဝိုင်းလေ၏အိတ်ဆက်သောထိတွေ့မှုကြောင့်အိတ်ချင်မှုတို့ရီဝဲမှုများချက်ချင်းပြောက်ကွယ်သွားသည်ခဏအတွင်းမှာပင်မိန်းကလေးသည်အပေါ်ဓာတ်အိတ်စင်မှာတိတ်ဆိတ်စွာဆင်းလိုက်မိသည်။အောက်ကအိတ်စင်နှင့်ခိုးဘက်ဘေးကအိတ်စင်နှစ်ထပ်လုံးတွင်သူမ၏တငယ်ချင်းများအိတ်မော်ကြနေသည်။သူမသည်အိမ်ခန်းတကားကိုအတမ်းမမီအောင်ဆွဲခွင်ပြီးအိမ်ခန်းကျဲထိုးမှတစ်စင်စားတော့ခန်းရှိမှဖြတ်ကာတင်မောကုံဘက်သို့ထွက်ခဲ့သည်။သူမသည်ကုံဘက်တွင်အပြောင်းနေသောရိုးရိုးတန်ခရီးတဲ့အုပ်စုများကိုရှောင်ရှားလျက်လာရန်ကိုအလှပဆုံးမြင်နိုင်သည့်အထိရှောက်သွားနေသည်။ဤနေရာတွင်စောစောကအမျိုးသမီးရှိနေသည်။လာရောက်သည်ငိန်သက်စွာမတ်တရက်နေသောထိုမျိုးသမီး၏ကိုယ်ပေါ်သို့ဖျားချက်လျက်ရှိသည်။ဇန်နဝါရီစောင်းလေ၏အေးမြလန်းဆန်းမှုကြောင့်မိန်းကလေးသည်နေရာတွင်ရက်ကပင်လယ်ပြင်ကိုငုံကြည့်ပျော်ရွှင်သွားသည်။ကြည့်စမ်းဘလောက်လာလိုက်တဲ့မြင်ကွင်းလဲ။လာရောက်၏တောက်ပမှုသည်ငွေရောင်လိုက်များဖြစ်ပေါ်စေလျက်ရှိသည်။ဖွာကနေလဲဆွင်လာသောရေစက်ရေမုံများသည်လည်းလာ၏အေးပြမှုကိုပို၍အားဖြည့်သလိုရှိသည်။ယခုအခါမိန်းကလေးသည်အမျိုးသမီးကိုဘေးတိုက်နေသောအဖြစ်မြင်ရ၏အနာရင်တိတ်မထင်ရှားသောပုံတူပကြီးကားဟောင်းတစ်ချက်ကိုကြည့်ရသလိုပဲခံပိုင်းပိုင်းပိမ့်ပိမ့်တသွဲငင်းငင်းတက်တက်လှုပ်ရှားသောရာဟု၍လယ်ပင်မှရှောဆောင်နာဆောင်ကလေးများသာဖြစ်သည်ပါလျက်သောဆောင်ကလေးသည်လေရှင်ကြောင့်လွင့်ပါလူစဲစဲပြေလျော့နေသည်ကိုထိုမိန်းမသိဟန်မတူပါအင်းဘာရီများဒီလောက်ငင်းနေပါလေသူမကြည့်နေရစီတော့လှမ်းပြန်ကြည့်တော့လာရောင်မှင်ပြပြအောင်မှာမိုးကုတ်စဝိုင်းတဝိုက်ကိုမထင်မရှားမြင်ရသည်အမောင်လူအောင်မှာကောင်းငင်နေရေပြင်ကြားနာတော့မြေတကြောင်သည်လာရောင်ကြောင့်တော့မလင်းလန်းမထင်ရှားနိုင်မှာထိုချိန်မှာထိုဆန်သောအဖြစ်ပြက်များစတင်ခဲ့၏အမျိုးသမီးပခုံးတမရှောဆောင်ကလေးသည်နောက်ဆုံးတစ်ချိန်လှုပ်ခါလွန်လွန်ပြီးနောက်လေထဲတွင်လွတ်ပါလာလိဟာမိန်းကလေးသည်လှုပ်ခနဲတန်ထွက်ပြီးရှောဆောင်ကိုလိုက်ဖန်ပေးရန်ကြိုးစားသေးသည်သို့သောအဝိစကလေးမှာသူမနှင့်အဝေးတော်တော်ဝေးဝေးမှဖြက်လျက်တင်မောအောက်ဖက်ပင်လယ်ပြင်ထဲသို့ကျသွား၏သူမနှမျောတတစွာငုံကြည့်လိုက်ပြီးနောက်အမျိုးသမီးစီသို့လှမ်းကြည့်လိုက်ပြန်သည်ပထမဆုံးချိန်ထုံမင်းမလှူရှာလာသည်ရှောဆောင်ကျသွားသောရေပြင်စီတစ်ချက်ငုံကြည့်လိုက်ပြီးမှမိန်းကလေးဘက်သို့လှည့်ကြည့်၏ပကြီးကားမျက်နှာပြင်မော်ဝါးဝါးသည်တဖြည်းဖြည်းပြည်ပြင်းလာ၏အမျိုးသမီးသည်သူမရှိရာသို့တဖြည်းဖြည်းလျှောက်လာသည်ထုံမင်းမသည်မျက်လုံးဆုံမှတဖြက်ဖြက်တောက်ပသောရေလမ်းများ၏အယောင်တိုင်းဖြစ်သည်ထိုမျက်လုံးများသည်မိန်းကလေး၏တစ်ခုလုံးကိုအမောင်တွင်းမှပင်ဖောက်ထွင်းကြည့်ရှုလျက်ရှိသည်သူများပြုံးခနေစိုးရင်စေတွေဖြင့်နောက်သို့တလန်းဆောက်ရံပြန်လိုက်သည်အိတ်မပြောဘူးလားသမီးနူညံတိုးထိတ်သောတန်ကြောင်ကြောက်ရွံ့စိုးထိတ်စိမ်များပြကွယ်ကောင်းသူမခေါင်းကြီးပြလိုက်သည်အမျိုးသမီး၏ကျယ်ပြန့်သောနှုတ်ပြင်းမှလာရောင်ကြောင်အလောင်းလန်းနေသည်အထူးကြဆုံးမှာနှကောင်းဖြစ်သည်နှကောင်းသည်ရှေလျားသေးတွေလွန်သောကြောင့်နှကန်းစီထိလို့မတတ်ဖြစ်သည်သို့သောအပြားလုံးချွန်သောကြောင့်လှပနေသည်အမျိုးသမီး၏အသက်ကိုခံမရခတ်တော့လေ21နှစ်အရွယ်မိန်းကလေးကိုတမီးခေါ်ရလာအောင်ကြီးရင်ဟန်မတူပါအဖော်ရီပါရက်လားဟင့်အင်းအော်ဒီတင်းမောင်မတော့ပါတယ်လေသူတို့အခန်းထဲမှာအိတ်နေကြတယ်အမျိုးသမီးဆော့ဆော့ကရက်နေသောနေရာတက်တဲ့မှာရှိနေသောအခန်းကိုသူမညွှန်ပြလိုက်သည်အမျိုးသမီးကခဏလဲကြည့်ပြီးနောက်မိန်းကလေးဘက်သို့ပြန်လဲသည်ညိုစိမ့်စိမ့်သွေလျားသောမျက်နှာပြင်သည်အ
A 家老大家都骂做苗的米狗开门视频表表来米，阿苗的米家边表么表呗，每个那个蔬菜进来嘞，最高的每个那边的米家搞么得的啦，嘿嘿，都骂阿奶奶也莫说搞看下来吧的，除了看阿苗的米家表的，谁真看下啦，嘿嘿，哎，俺老爱的嘞，他们没就他几把的米，他们不然嘛阿开开的，上小木的阿苗家就压来没。先接开嘛，上小木匠看来没？这个年年老奶奶告诉你这个事的，哎呀，为别的那呗，便宜为别的那。都嘛，阿奶奶带出来熬些来没的，妹妹让为别的那说了这个龙哥，等奶奶留着看目标。第二个，妹妹老来阿带几包面包，为别的那说了阿带玉米、韭菜、卤鸭的，阿留着口味的面。再第二个，阿用蔬菜木搞，对呗。我把皮肉面塞上皮，底边穿烂皮巴嘞。都嘛，随便了别皮多木个，面那么么薄啊，不露嘛么成长来嘛。阿苗的米个是干皮嘞，都嘛个硬毛内的，是干毛面做加大伊。每个来的一根细都变大样，么再看那细个米嘞，你阿妈没学对呗，新来的。阿可能是干皮多，穿毛皮米，么好用我个底下太泥软，巴里面，等别人用完了么的。多多都嘛，来么穿米吧？但米大家十十年啦，那十多年啦。每个来的，现在在嘛，出生到苗的米个，把他们送去，等下就熬眼毛米大伊。那十多年吧，阿尼，做苗的的，都嘛伊那个三朝里啊，对毛来养宝嘛，每个来那个收干来的。牛年不牛到了苗伊这节目的，每个来伊过看他的去生活来的，过没有表现自家瑞心的。没骗人，这马路对面没得家呗。每个来的，一旦在耍年百里，生意又耍这吃也来意。阿苗的妹的，每个来也等着阿老些骗不到吧？没，这年哪得米么啦？生意得米啦？哥们哥这样嘛骗没？怕着嘞，六可能没米嘛，这按着哦，高人阿骗来意，生意得米吧？头脑阿苗的妹个，每个来个是谁几个？一旦做照片，看别别自家表来的，哪趟算？没，阿哥可以改变了。哎，要这个，没打输这个，阿等人家没打掉，没弄那快快呗。为了你的打这个，带着把个可以超过心里的。都嘛撇开呢，俺二队会打伊。都嘛伊阿哥，人家也差多打人。俺老师在你那罗阿妹妹，大片对面家跟大爷妈罗对家你那不？罢了，对面米个白人是阿妈啦。多多，都嘛伊俺二队个里的，哎呀呀不，阿说明这个乱不打伊。哎，阿姑妈，苗妈奶奶妈，哎，奶奶爷爷来苗大来，奶奶爷爷去这边，阿老老你家来呗。咋不都这么说，也不要阿妹妹哩。弟弟个，他妈公家婆，阿刚送你呗，阿你爷，都个得要找找这边来的的。都哈，阿弟带你妈妈呗，阿比白你大来没？只有别么老，没骗奶奶。都妈阿姑的，米爸明年在屋里当你妈个，阿老吃看着咱都骗巴的。都妈，你忙奶奶找来。没得那三年的嘛，那着那家嘛着，过年也得老着，没得压力的吃，没得得嘛，对人用着苦也，苦着苦背嘛，没有面的压力，没也没得做这个，阿得姐姐没有大姐姐，没阿得那三年的嘛，得生了没？呸呸，都嘛着过了，这地偏个呢，差大了的，阿苗的没干差大了，苗哥想养鱼，晓得了没？嘿嘿，没有呢，但没阿得那三多年嘛，爱娘家了没？明白吗？阿苗大爹个面呢？叔叔个教育水平，吃钱来算大。姐姐也讲到好大自家的苦便宜。杜妈的阿哥要大味道，奶奶也查到杜妈把来大人辛苦了些的。杜妈也拿个个老小米米地给啥个苗？杜妈心满咋吧？小家个里面的嘞，心里该怎么些吧？阿弟爱闹不哈？明天阿他找着几来没？嗯，每个来的心慢慢说，那康小来米的，别嘛骗嘞。老毕没爱那块个，路标没好过，没舒服，好的，没舒服的阿伯。阿罗哩，都妈不靠，没地没打招呼大姨，不留级罢了。都找没表兄阿里没，黑阿姨。阿大姐姐没舒服劲嘞，爱那家没都妈个，不话转表兄阿里有米的，都妈也见到话的。大伯们都找没细心阿里没，阿苗的没伊，阿要拉到面老面的，每个来过看那个跑船比，老板个冷静的路看他伢的。这里查吧，大米，大米一旦那十里呢嘛，大米苏苏呀呀围在那只库看他呀里面，大米得了那个东妈我们没呢，这样嘛也就塞吧。
nasa lini ha me adra kan so song ne be tu ma ti ti da da pa khong twon lai mi di tami nau ma amao ye ji mi ni ya de a da ka ma kaung nai na be be me vipattana go a thau ba la bya mi la vipattana nau thon ne a cha ma me no mi da su de ga a tat ji ji a myo tami e me ye mi kin ha pin le cha bi we lan ne dai da ba go ti yauk the khi twa ya lai me hm chama ma ba be ne hau la သူမလှုပ်ခနဲမိလိုက်တော့အခါအမျိုးသမီးကမျက်နှာလဲလျက်ရှေးပြင်ကိုငုံကြည့်နေ။အဲ့ဒီခီမှာမင်းမပါဘူး။ဘာဖြစ်လို့လဲဆိုတော့ဒါလည်းမဖြစ်နိုင်ပါဘူး။မိမိကသာမိခင်ဖခင်ကိုချန်ရည်လျက်ထရီဝေထွက်ရန်စိတ်ကူနေခဲ့တော့လေ။မိမိကတော့တမီးမပါဘဲမိသည့်ခရီးကိုမှတွားရောက်လိုက်မည်မဟုတ်ပါ။မင်းခန္ဓာကိုယ်ဘောကအမောင်ရိပ်ကိုဖယ်ဖို့ကြိုးစားပါ။ဘာလဲ။အမောင်ရိပ်ဆိုတာအမျိုးသမီးကဖြက်ခနဲလဲကြည့်။အမောင်ရိပ်ဆိုတာကန့်ဆိုးမှုမှပေါ့။တေးချင်းတရားသားမမဟုတ်ဘေးရန်ရဲ့သွားတည်လိုက်အတိတ်ပဲမရှိရလားမပြောနဲ့မိန်းကလေးဒီတတိကင်းလို့သူပမာရှစ်တဲတဲကအမျိုးသမီးကိုဒေါသတကြီးစိုက်ကြည့်နေပြီးတော့ဒီစောစောကချစ်ခင်နဲ့တက်ဖွဲမျက်နှာပြင်းသည်ယခုအခါမုံတီခါးတီးဖွဲရမျက်နှာပြင်းဖြစ်သွားလေသည်သူမှခြာကနေလှဲ့ထွက်သွားလေသည်အခန်းတင်ကြာမြက်စွာစောင့်ကြည့်နေတဲ့ပုံရတော့ရဲမျိုးရိတ်တန်းသည်မျက်လုံးတောက်တောက်များကိုခဏသာစိုက်ကြည့်လိုက်ပြီးနောက်ချက်ချင်းမျက်နှာလွှဲပြလိုက်၏။နှောင်းခင်စောကောင်းတာစရိတ်ဤခက်ကြဲကြဲအော်ခေါ်တဲ့ကြောင့်နှောင်းဖြက်လက်စွာထားရလိုက်မိလေသည်။လက်တစ်ဖက်မြောက်ပြကမိမိရှိနေကြောင်းအသိပေးလျက်ကောင်းတာနံပါတ်၄စီသို့ခက်သွက်သွက်လျှောက်သွားသည်။နှောင်းကိုအခန်းထဲရှိလူအလုံးလှမ်းကြည့်နေကြမည်ဖြစ်ကြောင်းလောင်းရပါသည်။ခါးစီတွင်နံပါတ်ပြအကြီးကြီးဖြင့်ထိမ့်ပြီးအချိုးကြကြတစ်ဖက်သက်တွန်ခေါက်၍ချုပ်ထားသောခါအုပ်သို့လာပစွာဝဲကြသည်နက်ပြောင်စကတ်သည်ဒူစေအောက်ဖက်နာထီရှစ်လျာနေသည်စကတ်အောက်မှမွေးညင်းနုနုကလေးများဖြင့်ဖြူဝင်းဖြည့်လျောသောခြေသကလုံးကလေးတွေကခြေသကလုံးလေးတွေကိုသူလည်းစိုက်ကြည့်နေမှာပဲဟုနှောင်းသည်အဖြူဆူဆူရှက်အင်းကြီးလက်ရှိကိုစကတ်ထဲထည့်ပြီးခါးစီတွင်မတိမသားပြန်ဖွှတ်ထားသောကြောင့်အဖြူနှင့်နက်ပြောင်ရောက်၏လာပထင်ရှားသောဓာတ်ပတ်မှုဖြင့်တက်ရနေသည်လေပင်အထီးစိတ်ပိတ်ထားသောကော်လိုင်းဤအောက်တွင်နက်ပြာရောင်ဖဲဝင့်ကလေးကိုတက်ထားတဲ့နောက်သည်အရွယ်မရောက်သေးသောကလေးမလေးတစ်ယောက်၏နုနယ်ငယ်ရွယ်မှုမျိုးဖြင့်ဝင်ကြွားစွာမျက်နှာမော်လျက်ရှိသည်ကောင်းတော်ပေါ်တွင်ချထားသောကက်ဆက်ကူကူကိုသူမ၏ရှေ့မောက်တွင်ပင်ဓာဖြင့်ခွဲ၍ဖွင့်လိုက်သည်ထိုအချိန်မှာနှောင်းဤနောက်ကျကျဘေးနေရာလိုသောတစုံတစ်ယောက်ကဲ့၍ရက်လာသည်နှောင်းထက်အနှဲငယ်မြင်ပါသည်နှောင်းလှဲမကြည့်ပင်ပဲစောစောကကောင်းလေးပဲဖျက်မိဟုတီးပြီးသားကောင်းကလေးဤတီရှပ်ဝါယောင်ကိုမျက်စိတော့မှရိတ်ခနဲမြင်လိုက်သည်နှောင်းစိတ်တင်တော့နှောင်းဤအင်ဂျီနဲ့သူဤအင်ဂျီမှာထိကက်နေသလိုပဲကီမိုနိုကငားတယ်တော့ဒီမဟုတ်လားကောင်းတာစေရေးဤအတန်းကြောင့်နှောင်းခေါင်းကြီးပြလိုက်သည်အကောက်ခွန်ရရှိကပါဆယ်ဘူးတဲ့ကပစ္စည်းများကိုတစ်ခုချင်းဆွဲထုတ်စည်ရင်းပြူနေလေသည်ပလတ်စတစ်အကြီးစားအောင်မှာဖောက်ထွင်းမြင်နေရသည်ဂျပန်ရိုးရာကီမိုနိုဝတ်ဆောင်ဖြင့်ဂျပန်မရုပ်ကလေးကပြုံးစေစေချစ်စရာကလေးနှောင်းလှုပ်ခနဲပျော်ရွှင်စိတ်ဖြင့်ပြုံးရလိုက်ပြီးတော့အကောက်ခွန်ရရှိကအယုတ်ထဲတည်ဘူးကိုဟိုဘက်ဒီဘက်လှန်လျော်ကြည့်နေရမှာပါဇက်ပိတ်ပြုံးနေ၏ပစက်ထဲတဲ့တရေအိတ်ကအကြီးတစ်ခုအသေးတစ်ခုနော်သူမခေါင်းကိုနှစ်ချမ်းညှိလိုက်သည်နှောင်းထန်ရည်သောစာထဲမှာကိုကိုကပစ္စည်းစင်းရေးပေးပြီးသားထိုစင်းကိုနှောင်းအလိုစက်ထားခဲ့ပါသည်စောက်တွေကိုဟိုဘက်စာလိုက်ကြီးအောင်ကစီစီရေယုံမှာတွားပြပြီးလက်မှတ်ထိုးရမယ်နော်ကြားလားအကောက်ခွန်ရရှိကနှောင်းကိုခလေးတယောက်အားရှင်းပြသလိုချိုးသားစွာပြောလေသည်ဟုတ်ကဲ့ကိုကိုပို့ပေးလိုက်သောစာအုပ်များမှာထူထည်လေးလံသောဂျပန်အင်္ဂလိပ်အပိဒံနှင့်ခါချီခန်ချီအပိဒံစာအုပ်များဖြစ်သည်နှောင်းထိုစာအုပ်များအလုံးကိုမနိုင်မနေမယူလိုက်စဉ်တက်အုပ်ကဇပွဲပေါ်လိုကြလူစဲစဲဖြစ်သွားသည်ပေးကိုတဲပေးမင်းခက်သက်သက်ပြောလိုက်သောစကားသံနှင့်အတူနှောင်းလက်ထဲမှစာအုပ်များကိုတစုံတစ်ယောက်ကဖြက်လက်စွာဆွဲယူ၏ဩနောင်လှဲ့ကြည့်တော့ထင်းသည့်အတိုင်းစောစောကကောင်ကလေးဖြူဖြူရှိရှိပြုံးရွှင်သောမျက်နှာချိုချိုနဲ့ကောင်လေးကိုနှောင်းဇဝေဇဝါကြည့်လျက်လက်ခံရမလို့ညှိပေးရမလို့ဖြစ်နေသည်ပေးလေကိုလည်းမကြသေးပါဘူးနှောင်းကစောကလက်မထုံမဲ့စာရွက်ကိုကိုင်းခင်တိလားပြောပြောဆိုဆိုသူ့လက်ထဲကစာရွက်စာအုပ်ပါသွားတော့နှောင်းကမန်းကတန်းစာရွက်ထက်ကိုဆွဲယူလျက်လိုက်လာခဲ့ရသည်ကြည့်စမ်းတွက်လာကြလားနှောင်း၏နာမည်ကိုလည်းသူကသတိထားမိပြန်သေးသည်အနက်ရောင်မိုတက်ခြင်းမောင်းမိဖြောဖြောသည်ပေါလယ်နှင့်ဒူးစစ်စီတွင်ပွားရောင်လျက်ခြေချင်းဝဲကြတော့တိမ်ရိပ်သွားသည်အဖြူကံပေါ်တွင်အနက်စင်များပါသောဝေါ်ကင်ရှူးနှင့်နောက်ကျောတွင်
sao đấy hàng xóm từ từ cái lên nhà cháu nhà khách này là đi xem mà từ nay cho trò lại phải đi phải hát còn lên mà đi phải lo sao đấy các bạn lên mà đi nào xây lên show xây lên nhà trên xóa sao đấy xí à đồ từ nào mà khách tới tới lại đó lên đi sao đấy bà bà đây nó sao đấy ở quê lên cái trên nhà gì ông mà từ gà lên mình gì đi nào gắng nhịp lại đi từ gà sẽ bên cô chắc chắc cả liền xe tô sẽ đặt đó đi từ sẽ bên bông trắng gà trầm yếu xe mà khoai trắng phim phía cha thà đây sẽ bên này nấu cá sẽ bên trên nhị đấy lục phim này đi xe gà sẽ bên nhà gà xe lia xóa nhà bè nơi ở gì đó bên phòng này đi nấu cá lấy gạo xì mà rò ba lia xóa xe thà bên lấy gạo thay cha mà sẽ bên trên phía phía chú thay đó đi ê bông trắng này hàng bán gà rò khăm mà mày về đi vào lúc sáng cô thay phim này để cầm nhà làm đi khăn tê tê lê tê cụ đấy mà lấy mà chụp bị biến thoát là đó chính mà rồi còn cái này là tôi cố tu mới xả lại đi cô này mẹ là nhìn nhìn lên này mà thà vào đó nào khi cháu rồi này mẹ cô đó cô về đó mà mấy mà mua bao tính là rồi vậy nào chơi với biểu này lại bà đi tính là rồi vậy số ra lưu biểu ra là này mẹ biểu ra là nào cô sẽ lòng phiền này mà đi lê gái đẹp nhà cô khát tơ tơ xin là gái từ gà nấu mà cái này bà là đi bé mà nhìn lên là vì cháu cho lê rồi hả nên đây cái này baby miam miam bây giờ trên chiếc xe này lô mấy mấy biểu đến giờ tích mạnh nào vậy? Đồ gà trước nhà con liền lấy sản phẩm biểu. Cô nhìn thấy thì chế độ của má anh mình á, khi nhà nhà biểu biết lại biểu mẹ, con liền gà hát cái này để chơi gì? Xây số to một lần mình bảo, cô gà trước nhà con liền bỏ đi, không là, ý là cô bà con lấy số ra nó tỷ là vài mấy, giờ gà biểu của nga khi nhà mua, từ mà phát cái này mua gì lại đó, từ mà cô su su sẽ chỉ nhìn đồng nhau nhau, su sha đâu bà là đi. Nào ngả lệ ấy lưu xu xu xa xa, tao bà lưu nằm nhờ lòng chì mẹ gồ, bè rong gà mà chì mà không ghê. Bè rong gà mà lệ mẹ chạc ghê, bà lưu mà lệ mẹ nên tận này mà. Tin xì em lưu bảo, nào trí mẹ lưu đi mà mẫu ta, bê bà sao trí gồ nào tận này mà đấy. Tù gà sao mẹ gồ, nào à mà bê đi ép dì. Ép dông mà bẹp bê, cao nào xì tù xa xa tỏa lệ đi. Thù nào ngươi tế nhẹ lệ giả bồ sang nhà viện đi. Thì được hà rò tù nê khá tôi gà rò cao nào tối xin nào rồi mà chạy lại lên nên để sau lại nấu xì lại gì lại nè giáo giác khách này bia đi nào gà thì bia tôi lấy thành này lại bị cao nào người tiến phòng nào xì tôi ta ai dùng số dây thả lại bia đi ở trên nhà xóa trả đó ý nào nên để xả lại tập thể lười thả đó tới ấy vào ngoài đi để mà cho cái lần nào đào thôi dù xả lại nhà này đi em mà tôi xì ở lần gì lại đó tôi bảo sẽ bù không để bị cô đuổi nhà đi khai lại là mà miếng ăn nhà đó suppose chơi bao mì chơi vậy, nào lúa sao bà mà mày bảo sao đâu giờ chẳng bộ mày có tin này mì còn lì lè, mà hậu bà bố hồ ở tận lo ở trên tê mì bia gì, người tiếng còn nào mà nào khi sau là khỏi chạy nữa, còn lấy miếng lòng gà thì bây giờ làm gì, nào cả lấy ba mươi ba này luôn này, thì lão lùm nhà bị suy nhận đi đâu xa, tụi mà phe cái này thay đại duy người tiếng ta cái, tụi nào tụi cháu làm gì, người đã thắng này hả cô, nào chỉ cho này gì, tụi gà nào ní mà cái gì này. Nào lên mình chỉ bảo người tên bị thu sinh sản phẩm nhà cô nào ý cộng đồng làm ăn đồ bia yêu vậy nào chờ nào yêu sau này sẽ chơi nào trên nhà mà nhìn thấy sổ thay liền Osbo ấy sao ở bên đường đi đi cái này cô ngủ phải đi là đi kể ra số xin ông hậu là tôi đó ba xe cô thâu yêu quen nhà chơi nữa tôi nên bắt tay vào đi nào ý sẽ cố bút gì mà ở chơi chơi phải đi nào lên đã phải này mình này mà vào đi sau nhà cháu lấy lại thì cả lấy alo mấy baby cô cụ thể bà mẹ thì đặc hà tôi yêu là tình cô đó nào được về chơi du chơi mà đi thôi đó hẹn giờ đấy nào này mà bà bây giờ mà quá cô ở là cá thể làm hậu bảo cá bỏ vào qua ra chơi ngã chơi chả đấy khách thì điểm biểu lại đó sao cả cháu tôi mà biểu như lại mi rom lo phía đó đi hẹ số gì bà vậy là tôi là thầy đồ ba xe vũ chi sao đó đi tất sĩ bà ngã bây giờ mới rồi nó qua ra chơi tất sĩ chả đấy tôi là thầy mà với thầy đấy tay mong từ từ cái liêm nhà thầy sát thà để hai chân cái này, chui vào lớp bạn này có đứt chân chỉ, tụm mắt giống lại đi, chú cảm số trên đó, chú mà cá bả lại đấy, còn lì gà như nào mò lìa chơi lì đi, chú nào nào có khách sạn ngồi chơi đi, ta phiền cá này yêu ngã chết, nào gạo như bia lại đi, tụ gà nào ý cả bố bố mà nào ý lấy sao có khách chả chả chỉ đi cái đó, nào yêu mì đi, cái sao chỉ bảo, ai là lì lì trên này có tên nào bao sống này lâu sống này đâu, nào này mà chơi à về, mình này chơi à mà để ra đi. Mẹ mẹ ảnh áo dưu gồ cao ngươi lý rủi gà bè rõ mạng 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 như này mà. Mẹ khiến cho xù ra, nào khiến cho yê ấm mạng lại. Nào, gà đá gà gù tọc huyền yê khích hình hề yê lại mì lê đi. Thì tì gà rò xong rau chí nhàn đòi, mà hào phù, ạ gồ.
မားတဲ့ခါလဲမားမပေါ့သူကစုံတာဥဆန်ရှာရဲ့လေးတန်းဖြင့်ပြုံးဖြစ်ဖြစ်ပြောဤနှောင်းဖွဲ့တော့ကားခန့်လေးတဲ့တော့သူကအထုပ်ကိုခက်ခက်ခဲခဲတဲချပေးသည့်အခါနှောင်းက thank you ဟုကျေးဇူးတင်လိုက်သည်သူကနှောင်းဤ dashboard ပေါ်ကတက်ကိုကက်ဆက်လေးနဲ့နှစ်ချက်ဘူးလေးတဲ့ကိုခက်ဆက်ဆက်ကြည့်ပြီးမှခေါင်းတစ်ချက်ဆက်ကနောက်ဆုံးသည်နောက်ပြီးကားတကားပြန်ပိတ်မပေးမီလက်ပြက်လျက်၅ချက်ဟုခက်တီတီတောင်းလေးသည်နှောင်းတအံ့တအောဖြစ်သွားတော့လေအိတ်ကလေးထဲမှာ၅ချက်တန်တရာထုတ်၍ကမ်းပေးလိုက်သည်သူကပတ်စံကိုဖြတ်ခနဲဆွဲယူလျက်သူ့နှာခမ်းထဲထိကက်ကအတံမြီအောင်နန်းဆုပ်ပြတော့နှောင်းမျက်နှာနှွေးကနေဖြစ်သွား၏သို့တော့နှောင်းမရှက်လေဟန်မျက်နှာထားဖြင့်သူ့ကိုခက်ဆက်ဆိုင်ကြည့်နေလိုက်သည်သူကကားတကားကိုခက်ကြမ်းကြမ်းပိတ်ပေးလိုက်တော့လဲမျက်လုံးများကသူမစီကြည့်နေစဉ်တော်တော်ကင်းမဲ့ကောင်းကလေးသို့တော့ကားတော့ဖွင့်၍ကားဆက်နိုးချိန်မှာပင်နှောင်းဤအာယုံထဲမှာထိုကောင်းကလေးထွက်သွားပြီဖြစ်သည်မျိုးစီကဆလာတဲ့သမီးသမီးစပွဲပေါ်မှာဟုတ်ကဲ့မမေမမေကိုပါဆယ်တော့ပေးထားခဲ့ပြီနှောင်းခန်းထဲတော့အပြေးလွှားဝင်လာခဲ့သည်နှောင်းဤစပွဲပေါ်မှာစာအုပ်များဖြင့်ရှုပ်ပွားနေသည်ဂျပန်ဖော်တူတီစာအုပ်ထူပေါ်မှာကိုကိုစာကိုတင်ထား၏ပြတင်းမှန်တကားကိုတွန်းခွဲလိုက်ပြီးနောက်အပြင်ဘက်မှာဖွဲ့ဖွဲ့ကလေးကြနေသောမိုးစံများကိုလက်ဖြင့်ချစ်စနိုးခံယူလိုက်သည်နှောင်းသည်မိုးရသည်ကိုအလွန်သဘောကျပါသည်မိုးဖွဲ့ဖွဲ့ထဲမှာမျက်နှာကိုကောင်းကင်တော်မိုး၏အေးအေးဆေးဆေးလမ်းလျှောက်ချင်လာသည်ကိုကိုရှိတော်ကတော့မိုးရလင်းစမ်းကြောင်တဝိုင်းဆက်ပြီးတစီဖြင့်မောင်နှမနှစ်ယောက်တယောက်တည်းနေငါမိုးရီစုခံခဲ့ကြဘူးသည်အမြဲချစ်ခင်ရင်းနှီးသောကိုကိုတယောက်နိုင်ငံခြားထွက်စဉ်ကလေရင်ကွင်းမှာနှောင်းရှိုက်မငုံမိအောင်မနေထိမ့်ချုပ်ထားခဲ့ရသည်နှောင်းမငိုရဘူးနော်နှစ်နှစ်ကြာရင်နှောင်းလိုက်ခဲ့လို့ရပြီဒီကြားထဲမှာနေအင်္ဂလိပ်စာကိုအပိုင်လောက်ထားရမယ်ကြားလားကိုကိုဟာမိသားစုပေါ်တာဝန်ကျပါတယ်မြန်မာနိုင်ငံမှာရှေ့စဉ်ကလည်းကိုကိုဝင်ငွေကမိသားစုစီထဲမှာတစ်ဖက်ပါဝင်သည်ဂျပန်သို့ရောက်ပြီးတနေ့မှကြာမီနှောင်းတို့တို့ကားတစီပို့ပေးပါသည်ဟိုတကကိုကိုနဲ့တယ်လီဖုန်းပြောစဉ်ကိုကိုတနေ့ကိုဘယ်နှနာရီအိတ်တယ်လဲဟုမေးကြည့်တော့ကိုကိုကတော်တော်နဲ့မပြေပဲရင်နေသေးသည်ပြီးမှမသိချင်မှနဲ့နှောင်းရဟုဖြေလေသည်နောက်ဖေဖေနဲ့မမေနေကောင်းတယ်မို့လားပါဆယ်သွားရွေးပြီလားရပြီပြီဆိုရင်လည်းငါစီအကြောင်းပြောင်းနေအတွက်ပေးလိုက်တဲ့စာအုပ်တွေနေသဘောကျရဲ့လားကီမိုနိုတွေတော့နေကြိုက်မှာမဟုတ်ဘူးမမေပဲပေးလိုက်ပုံအယောင်နေစင်တွေထပ်သွားပြီလားငါလည်းမမတ်မိတော့ဘူးဟာနေအတန်းတွေမမတ်တက်ရဲ့လားအင်္ဂလိပ်စာနဲ့ဂျပန်စာရောတော်တော်တိုးတက်နေပြီလားကိုကိုကမညာနဲ့တော့နော်နေငါကိုကိုကိုအရင်တနာတတဲ့အချိန်ဆိုတာရတော့ယူထားရတယ်မြန်မာနိုင်ငံမှာကအချိန်တွေပေါ်ပါတယ်နေအလကားဖြုံးတိမပြည့်နေတော့ဒီရောက်ရင်အဲ့ဒီအချိန်တွေကိုနေပြန်နှမျောမိလိမ့်မယ်ငါဒီမှာစားချက်ချိန်သိမ့်မရှိဘူးအလုတ်ကနှမျိုးဖြစ်နေတယ်ဒီကြားတဲ့တိုးတက်ချင်လို့သာကြောင်းတက်နေရတယ်အချိန်ဘလို့မှမရဘူးဒါနဲ့ခန်းကြီးဒီရှင်နရီကိုနေကြည့်တတ်ပါတယ်နော်ရေးချက်နဲ့ခွဲရုံနဲ့မကဘူးပတ်တန်တွေပါထပ်ခွဲထားတယ်ပတ်တလေးမျိုးခွဲပေးထားတယ်ဥပမာဘဲဘက်ကနေညာဘက်ကိုတွဲတဲ့ပုံစံအပေါ်ကနေအောက်ကိုတွဲတဲ့ပုံစံနေဖက်ရင်နားလဲသွားမှာပါနားမလဲရင်လည်းနင်တို့ဆီယမကိုမေးပါငါမှရှင်းပြနေခြင်းမရှိဘူးနော်ပြတ်တောင်းတောင်းကိုကိုစာကိုနှောင်းနှကောင်းမရှုံးမိပါကိုကိုမှရသည်မအချိန်ကိုစာချက်ပြီးစာချက်တဲ့ချိန်တွေကနေချိန်လူပြီးနှောင်းထံစာရေးရခြင်းဖြစ်ကြောင်းနှောင်းသိပါသည်ဤစာကိုရေးနေခြင်းသည်ဒေတာဆန်တော်ချိန်ည12နာရီခွဲတက်ဘယ်တော့မှဆုံးမှာမဟုတ်နှောင်းသိသည်ငါနင့်ကိုဖွင့်ပြောစရာတခုရှိတယ်။နင်ဘလို့မှသဘောကျနိုင်မှာမဟုတ်ဘူးဆိုတာလည်းငါသိပါတယ်။ဒါပေမဲ့တချင်ချင်းအချစ်ဆိုတာနင်နားလည်လာတဲ့အခါငါ့ကိုလည်းနင်နားလည်လာနိုင်ပါလိမ့်မယ်။ဖခင်ကြီးဟာရီများပါလိမ့်။ငါဒီမှာမိန်းကလေးတစ်ယောက်နဲ့လက်ထပ်ကိုစဉ်းစားထားတယ်။သူကမြန်မာတော့မဟုတ်ဘူး။မြန်မာနဲ့အင်္ဂလိပ်ကဗျာ။ဖခင်ဖခင်။နှောင်းမျက်စိတွေပြောင်းဝေးသွား၏။ဒါပေမဲ့ဗုဒ္ဓဘာသာကိုကိုယ်ွယ်တယ်။ငါနဲ့တယုံနဲ့စပွဲချင်းကြက်လျက်ပဲသဘောကောင်းတယ်ပွင့်နေတယ်အသက်ကနင်းနဲ့ရွယ်လိုပဲငါတို့ကချစ်သူတွေဖြစ်ပေမဲ့ချစ်သူတွေလိုမနေရပါဘူးရုံးမှာမနေ့9နာရီကနေ12နာရီထိပဲတွေ့ရတယ်တွေ့ရတယ်ဆိုတာလေသူရှိမှန်ကိုသည်ကိုရှိမှန်သူသိနေရောမှာပဲအလုံးနဲ့လည်းနေမှာမပြည့်ရတာနေ့လယ်စာစားချိန်မှာတော့မျက်နှာချင်းဆိုင်စာခွင့်ရတယ်ဒါပဲပြီးတဲ့အခါသူကလည်းသူကြောင်းသွားငါကလည်းငါကြောင်းငါသွားပဲညနေမှာသူလည်းနောက်တနေရာမှာအလုပ်လုပ်ပြီးငါလည်းနောက်တနေရာမှာအလုပ်လုပ်ရတယ်။သူနေတဲ့နေရာနဲ့ငါနေတဲ့နေရာလည်းအဝေးကြီး။ဒါပေမဲ့တို့နေရာရည်ရွယ်ချက်ချင်းတူကြတယ်။ဘဝမြင်ချင်းတူကြတယ်။ဒါပေမဲ့လူမျိုးချင်းမှမတူတာကိုကိုရဲ့။နောက်မတိလိုက်ခင်မှာပဲမျက်ရည်ဝေလဲကဝမ်းနေလာသည်။နေလာမှငါလက်ထက်မယ်။ဒီတနေ့အတွင်းနေရောက်နိုင်အောင်ငါကြိုးစားမယ်။နေ passport လျှောက်တဲ့အခါချက်လန်ကိုမိတ်ထုတ်ကူပြီးငါစီပို့ပေးပါ။နေကိုကြောက်ရတဲ့အခါ
ပတ်စလုတ်ချလန်မိတူကိုအောင်လက်မှတ်တွေနဲ့ရောပြီးတင်ရတယ်။ဖေဖေနဲ့မမေစီတက်တက်စာမြင်နိုင်တော့ဒီစာကိုပြလိုက်ပါနော်။ဂျပန်မှာနေသားကြပြီးတဲ့အခါငါနဲ့သူနဲ့ယူရိုကိုသွားဖို့စီစဉ်ရှိတယ်။ငါတို့ဟိုမှာနေသားကြရင်နင့်ကိုပါလမ်းခေါ်မယ်။ယူရိုကိုနင်သဘောကျတယ်မို့လား။နောက်မျက်စိကိုမှိတ်ပြစ်လိုက်တော့အခါစိတ်အိမ်နေတော့မျက်ရည်များဖြင့်မျက်တောင်ပြားတွေဆူဆူကုန်သည်ကိုကိုဤအာယုံထဲမှာနှောင်းခင်စောအမြင်ရှိနေသည့်အတွက်တော့နောင်ကျေးဇူးတင်လာပါသည်သို့တော့ယခုကိုကိုစီစဉ်ကနှောင်းတို့မောင်နှမကိုဖေဖေနဲ့မမေအကြာကြီးလက်လွတ်ဆုံးချရမည်အစီအစဉ်ပဲမမေကိုပြောပြလင်းတော့မမေကထုံးစံအတိုင်းဝမ်းနေပြုံးကလေးဖြင့်တမီးကိုနှစ်စိတ်စီရန်သဘောထားကြီးပြလိုက်ဦးမည်တခုလိုချင်တော့တခြားတခုကိုစွန့်လို့ရမှာပေါ့တမီးရဲ့မေမေတိတ်လောပါမကြည့်ပါဘူး။ဒါပေမဲ့ကိုကိုရဲ့တိုးတက်မှုကိုကိုသားသမီးတွေရဲ့တိုးတက်မြင်မှမှုအတွက်တဘွားစားလုံးမေမေဆွလို့ရရင်တော့မေမေဆွလို့မှုတံမိုးကထိုက်တန်ပါရဲ့လား။ဤစာကိုမေမေတို့ဖတ်ပြီးတော့အခါမေမေဖာပြောမလဲဆိုတာနှောင်းသိကျင်လာပါသည်။အခန်းနေတိုက်ကြံတကားသားကိုဖွင့်ဝင်လိုက်စဉ်ထူခြားစွာတိတ်ဆိတ်နေသောအင်ဂျင်တွေကိုနှောင်းအကဲခံမိသည်။ညနေ9နာရီသည်ဖိဖိပြန်လာဖို့စောသေးသည်ထို့အတူသမီးပြန်လာချိန်၌ဧကန်းမှာတချင်းတခွေခွင်းလျက်နားထောင်ရင်းတော်၎င်းစောက်တော်ဖက်လျက်တော်၎င်းစောင့်နေကြဖြစ်သည့်မိမိအတွက်အခန်းထဲဝင်နေပေါ်လဲစောနေပါသေးသည်သူမခြေဖွက်နေလျက်သူမအခန်းထဲဝင်ကလက်ထဲမှာစောင့်များကိုစပွဲပေါ်တားချသည်ထို့နောက်နောက်ပင်းမိဖို့ကြောင့်သူဝင်ကစားစရာတစ်ခုခုကိုရှာဖွေသည်ကြောင်ရင်ထဲမှာတရက်တီတစ်လုံးကိုကောက်ကန်လိုက်ပြီးမှပြန်ချလိုက်၏ညနေစာစားတော့မှပဲလေသူမရေခဲတက်တာစီတို့သာရှောက်သွားပြီးရေတခွက်နှဲတော့လိုက်သည်အခန်းစီတို့ပြန်ဝင်ပြီးပြူပါမမေမေနဲ့မတွေ့ရသေးကြအောင်တတိထားမိသည်သူမအထက်ခေါ်ဘောတို့တက်သွားသည်မေမေတို့အခန်းတကအနှဲငယ်ပွင့်နေသည်နောက်ခြေပြားထောက်လျက်ဝင်သွား၏မေမေသည်ထုံးစံမဟုတ်ပဲကတင်ပေါ်မှလေးလောင်းလျက်ရှိသည်သူမထိတ်ကနေရင်ကုန်သွား၏မေမေဘာများဖြစ်ပါလဲနေမကောင်းရဲ့လားမေမေကောင်းနေပေတွင်တပုံတကူမောင်လျက်ချထားသည်မေမေကတိတ်ဆိတ်စွာပင်လှည့်ကြည့်၏နှောင်းသည်အမောင်လွန်သောအခန်းထဲဖြစ်၍မေမေမျက်နှာအရေကဲကိုတိတ်တိတ်ချချမမြင်ရတော့လေမေမေမျက်လုံးများတွင်မျက်ရည်စာများစိုးတင်းနေလေမည်ဟုသိပါသည်ပင်သက်တစ်ချောင်းချိုက်ကမေမေအနီးတွင်ဝင်ထိုင်သည်မေမေကအိတ်နေရာမှထားထိုင်ပြီးခေါင်းရင်းမှဆွဲထားသည့်မိခလုတ်ကိုဖွင့်လိုက်သည်တခန်းလုံးလင်းတော့တော့လေမေမေမျက်နှာနည်းနည်းညှိုးနေသည်သို့တော့မေမေပြုံးလိုက်၏သမီးပြန်လာတော့မမေမသိလိုက်ဘူးနှောင်းပါမပြန်မပြောပဲမှောက်ထားသောတပုံကိုဆွဲယူကြည့်လိုက်သည်ထင်သည့်အတိုင်းကိုကိုနှင့်အော်လီဗီယာသည်ရွှေဝါရောင်ဆန်ရှင်များနှင့်ဇပင်ရှင်များဖြင့်အပြစ်ကင်းစွာရှင်မောလျက်ရှိသည်လောင်ကိုအရှိကြီးအောက်မှရှည်သွင်းမြင့်မာသောခန္ဓာကိုယ်ကိုသတိထားမိသည်သူတို့နှစ်ယောက်၏နောက်တွင်အိမ်ခေါမိုးပေါ်၌နှင်းများအဆုံးလိုက်ဆုံးလိုက်တင်နေ၏တစ်ပင်ထိပ်ပြောင်းမှလည်းနှင်းလမ်းပေါ်မှလည်းနှင်းလေကားတဲ့များဖြင့်ရေးထားသောစာတန်းကြီးတစ်ခုရှိသည်ရှူရှက်ကျိုးမော်တော်ကားရပ်နာရန်နေရာဟုအဓိပ္ပာယ်ရသောစကားလုံးများဖြစ်သည်နှောင်းတွက်ဤတပ်ပုံသည်နှောင်း၏ကြပါဇလုံးလက်တွေ့လက်ကျင်မှုဖက်ရှုခြင်းအပေါ်စမ်းသပ်သည့်အဓိပ္ပာယ်ဖြင့်ပေါ်ပါစွာကောက်ချက်ချထားနိုင်သောလေမိမိအတွက်တော့ဒီများမကအဓိပ္ပာယ်များပြားလာသည်မိမိချွေမတရားဒီလောက်ရရှိလိမ့်မယ်လို့မိမိတကားမှတွေးမကြည့်ဘူးမို့လိုက်မိမိမယဉ်မောပါနှောင်းပင်သက်တစ်ချက်ချလိုက်ပြီးမေမေလက်ဆောင်ကိုဆွဲယူဆုပ်ကန်လိုက်၏မေမေကတယောက်တည်းစကားပြောနေသလိုတိုးတိတ်စွာရေရွလေသည်မျိုးဟာငငယ်လေးကလေးကထမင်းဟင်တန်ကော်ဖီနဲ့ကိတ်မွန်ကိုပုံမမောတယ်ဘာမစိုးစနစ်တကျလောက်ကင်တယ်ကြောင်ဝစ်စုံအပြင်ဝစ်စုံအိမ်နေဝစ်စုံညအိတ်တဲ့ဝစ်စုံတည်တည်တန်တန်ဝစ်တတ်တယ်ဘာမစိုးသွေးအေးအေးနဲ့စီစဉ်တတ်တယ်အသက်ရှင်ကိုလည်းအယံကြိုက်တယ်စကားပြောတဲ့အခါစီစဉ်နေကြကြတိမ်တိမ်မွေ့မွေ့ပိုက်ပိုက်နေနေပြောတတ်တယ်မျိုးအတွက်အမေမြေတန်းဂုံယူခဲ့ရတယ်ဒါပဲမေမေစကားတန်းခဏရက်သွားခိုင်းမေမေကြိုးစားပြီးပြုံးလိုက်သည်ထိုပြုံးကြောင့်ပင်နှောင်းမေမေကိုတနာသွား၏ဒါပဲမေအခုလိုအင်္ဂလိပ်မတစ်ယောက်ကိုရွေးချယ်နိုင်မယ်လို့တော့တခါမှမတွေ့ဘူးဒါပဲမေအော်လီဗီယာဟာမြမသွေးတရက်တဝက်ပါတယ်ဆိုတာမေမေမိမထားပါနဲ့လေနောက်ပြီးသူဟာဗုဒ္ဓဘာသာဝင်နောက်ပြီးမျက်နှာကြပုံကမြမနဲ့မဆင်ဘူးလားမေမေနှောင်းတော့သူ့ကိုချစ်တယ်မေမေသာမိမရည်တဲ့နေရာမှာမမေတင်လာတဲ့ဦးနောက်တုံးခဲ့ပါလိမ့်မယ်မမေရဲ့ကိုကိုကသူ့ဘာလို့ခြင်းနေဆိုတာအမြဲတည်တဲ့လူပဲသူ့လိုချင်တာကိုလည်းရအောင်ယူတတ်တဲ့လူပဲမိသားစုတစ်ခုလုံးအတွက်မတင်တော့ရင်သူ့အော်လီဗီယာကိုတော့ဘလောက်ချစ်ချင်ယူမှာမဟုတ်ပါဘူးနောက်စကားကြောင့်မမေကပြုံးလျက်မျက်စောင်ထိုး၏တ
ตัวอะคุกเรก้ายังมาไปบ้านนี่บีอ๋อไม่มีอะไรแต่มีแม่ได้ยินเนี่ยยินเนี่ยใจพี่อะไรวะอะคุกสิลิโอลิเวียเนี่ยกูกูเนี่ยประตูก้าประตูอ่ะบอกเรื่องมันนี่ไม่รู้เท่าไหร่ไม่มีอะแกแค่จีจามะไม่มีก้าจับบงกูมาเว้ยไม่ยายอยู่เลยอะจ้าจีซาจีนี่มีก้าเงี้ยเรก้าอารมณ์บอกอ๋อสารเรื่องมันไหนกันหรอไม่มีตีทามีไปทามีไหมน้าไม่ไม่มีสิ่งก็ชื่อสนุสวยพี่พยองยังไรดีกูกูหาไปร้องกามามาพยองยังไงไม่มีไม่มีตาหาอันยังไงทำยังไงเลยอันยังไงเลยทุ่งจงกันเลยยามานั่งมาชิลงาเป็นไม่มาเนี่ยป้าตันยันตันจ้าเก็บรู้เลยน้าเองพี่ไม่ไปจอที่ฮามาเนี่ยแล้วไอ้เราเบียร์เราบอกไม่มีเองโอลิเวียก็เล่าด้วยว่าตู้มาอาจารย์จะอันยังจีชินีมาว่าไม่มีเราหนูสังเกตได้ดีแล้วว่าหกแล้วแต่คุณรอดใจเลยไม่มีตาก็ไม่มีเบรมาเลือดส่งชงยามาหมอบุให้หลานนั่งดีเลยไม่มีอันไหนเงี้ยเปลี่ยนเลยดีตาที่อากงไม่มีจีเปลี่ยนที่อื่นพี่ตุ๊กสังเสาโมไม่อยู่กันแล้วฮะตีตาก็ไม่มีจะตลอดอ่ะไปสีตาผมหอบเอาไม่มีแต่มีเองตัวต่อไม่มีนามาเราจะตลอดชีเนสเจเนมพอแล้วไม่มีทอมีกงก็นั่งไม่มีบ้างแต่มีสาวีละสาวีสาวนี่เลยเฮ้ยมันซาได้ยังมิมิเพ่เพ่ก็สร้างยาดีระบบวันนั้นมาเป้าจะคุมมาไม่ใช่ปะมิมิยอมนอนยอมเป้ไม่ใช่เพียงพอแต่ซาเพ่ก็ป่วยวันนั้นไปดิวันนั้นมาเป้ละกันละทันทีน้องนี่แต่สัวตึงเงินซาดีก็น่าท้อในดิป้าวินจีดีมุดแต่เลี้ยงเอเซนลาดิแต่เพ่เพ่เอลี่ยังเนล่าตอนยันนี่กันเลยสามีน่าบอกมาสั่งลงยาโก้ตีตาเทียช้ามันมียาตัวเลยในเจ้าเทกาตั้งกูตาอายุสุดใจน่าท้อในดิยามาว่าจะคุยกันเนี่ยเส้นดูดจะเป็นว่าจะพูดออกมาเลยแต่พอจะเสียกันเลยจะเป็นสกัดแต่งกูน้องไปรู้มาใจนี่แต่เช่นไม่ใช่ปะทุกตัวน้องใจนี่แต่พูดแต่น้องน่าท้องแต่พูดปวดเยี่ยมจีบดีจู่ๆเนี่ยอุตส่าห์จะมาเรียนเลยเปลี่ยนแต่เรียนชีบเลยเรียนฮะมีเนี่ยงานใจเราตาเปลี่ยนแต่จริงจังยังมาเลยเรียนฮะฮิการิจะเชื่อท้าจังต้องสอบจะจบปุ่มยังมาเลยทราบไหมน้องนี่ตัวไม่มีย่อหลาดเจ้าน้องมองจีไรดีไม่มีหน้าเลยน้องมีเลี้ยมท่าตัวผู้เป็นมุ่ยยังกูเลยมียาดอกค่ะน้องก็สักครู่ก็ไปอยู่ในเจ้ามียาโก้เสียไปเลยพับพี่รู้เลยไม่มีน้องทายามาพี่กันในทะเลก็สักตัวที่กันเลยเนี่ยพี่แทนสาวก็กระทำบ่อตาชาดอะไรไปไม่มีน้องมาแกอยู่ทะเลดีงาไปเลยเลยมาชีดอกน้องท่าสาวเลยเนาะไม่มีกาตีนยาไปตัวเลี้ยนดีน้าวีเจ้ามามีอันไหนไงจะหนีที่กูเลยไม่ก้าจะเช่าตาแกแค่จีเลยวันนั้นมาแล้วเท่ายากาแล้วมาประตูมีจีหนีดีแต่มีเพื่อนเปลี่ยนเราผู้กามีน้าวคิดคะแนนจะเช่าเยอะไรบีส่วนยังเจ้ามีป้อบ้าตัวอีพามีอะไรลงไม่มีก้าสี่กันจีเนี่ยนี่อะไรก้าเช่นก็ได้จีโลพี่มาแล้วไม่แต่ขาดเลยเลยเพื่อนบางทีเนี่ยเพื่อนเช่นกงมาเสียงแล้วแล้วป้านายกูจีไรจอนี่นี่ชาวนายกูแต่ช้าขึ้นมาได้เลยพี่ๆเลยเพื่อใช่มาไอ้เพียงเอาแต่สุราไม่มีที่เลยแต่อาจจะเอาเพียงมาตีใจถ้าเป็นแม่ตู่ไอ้เพียงเอาจากแม่สวยน้อไม่มีอุปยตอนในใจไปตู่มาสุดที่ชาติกาพี่ยังไรยังไม่มีประคองอุปการดีอะคู่หากาเสด็จชีไปพี่ตาลุนิมาบอกไม่มีเอไม่มีสวยจังแม่พี่ๆไม่ตาลุพี่มาบอกทูน่าไม่มีแม่นามาผู้เป็นท้อกาโกตู่มาตื่นช้าเลยมีดอกกาน้องแม่นาลีจีจีตัวยิ่งจีนี่พี่ๆไม่ไม่หัวคงสับปีขึ้นดาวเลยไหมตูไปยังนี่เลยสุราเลยไม่ไม่หัวเปียกจังมาวะทุกข์ก็น่ามาไหมเอ็งเนี่ยมาจะเลยฟ้องแต่เปียกเปียกเลยมีลาดีน้ำเย็นน่ะเช็ดเช็งไว้มาได้พ่อพี่ๆที่ไหนลาลาไม่ไม่จะเลยฟ้องชี้ยาตัวน้องก็ไอ้ยังยาวตัวปีก็อยู่ลาดีฮัลโหลพี่ๆล่ะที่มาไม่ไม่ก็ได้เสียบุญเลยพี่ๆทุกตัวจะพักก็อาจจะมาพี่ๆแต่ไม่好吧ไม่จะบูดอาจจะใช้จะคุยพี่ดีอุทุนส่วนใหญ่เองอะล่ะอาแต่มาย่าจ้าแต่อาลอจะจีแต่ตูมาเช่นกันเนี่ยใส่บัวดีหอบอะไรเช่นวุ้นส่วนใหญ่สันนี่เนี่ยเปลี่ยวเปลี่ยวสิจันโอเสียงจีไอ้ยี่ห้อทานากาบะโอ้ตูมาไม่ไม่กูกำลังกันแล้วจีไรดีไม่ไม่ก็อนามากันเลยน้องยันนามาปูแบบมุกไม่ไม่สิลูกอดีตจะปูอยู่กุศลตัวแต่มีพาร์เรลเองพาแม่ไม่ได้เอาตัวเลยไม่ไม่ใช่มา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 ก้าวไปลูกสิเพียงไม่ไม่กูเปลี่ยวเปลี่ยวไรดีจะมาอุทุส่วนใหญ่แต่มีบาเช่นกิจการเนี่ยจะมาอุปยลุยาบาเลยไม่มีเลยอนามาชีบาเลยจะพากาขนาดได้สี่ตัวดีปยลุยามาเส้นกลางวาวขมยาอุทุส่วนมูบีเลจ่าตัวยากาอะคูเสียงมามายังนี่บาเลยเอร่า
ตัวมาจะโกล้งถูกบุตรกาและพี่อาริเอซ่าตายเฮ้ยมันเช่นไหนมาแต่มีพาร์เรลเลยไอ้ยามูราพี่เราไม่เบาตัวโจจะมูเลจ่าตัวละอะคูตัวอีเทกาพิซิโร่จีบีพงศ์สลายเดาว่าตัวเพื่อนบาเพียตัวสิเลยนี่ก็ยังละน้องอีเลมังตัวพากูไม่มีกาเต้นเชิดสวาสกันเลยอุทวนสออะคูที่ตรีมีอะไรบ้างยังคงเสียงจีพี่น่าสังหัวปูปีทาวายรู้ว่าจะพิซิโร่ยูบีเสียงจีก็เลยตัวบูจันโอจังจ่าละว่าตัวไม่ยืนลงยามาเนื้อเยื่อเพียงเช็ดเช่นเพี้ยเช่นไรโอเคไอเช่นนี้ส่งยังยาวเอาเนาะตัวไม่แต่มาเต็มเงาตัวตัวก็เลยเสียงยังไรมีดีแต่พากาเปลี่ยนแปลงต่อสังนับว่ากูตัวมาแต่มาชอบไปเยอะๆไม่ไม่แปลงตัวเล่าจีไรดีทุกน้องไม่ไม่ก้าจะเต้นจะเอาไปแพ้ทารายเลยดีไม่ไม่ตีกูตัวกูขนาดนี้มาตรงยังไงตั้มีเพื่อตัวเพื่อบางมั่งพี่บางไม่ไม่เพเพ่เสียงจะเนียร์เลยมูเล่ตัวเลยอะคูตัดที่ไม่อยากตีกันมามาจากเงตัดที่เปลี่ยนยาลามาบาร์เลยน้าสงสก้ามาตัวมาบาดาเพื่อสละเช่นเพื่อเลยตัวมาโกรายเมย์ทูสก้าโกยองจีเสียใจเลยสิดีไม่ไม่กูนึกถึงมูเปลือดตอนนั้นดีตัวมาอีผู้เป็นตัวกำยาอังเงจ้าอย่างสิ่งยาโกสุดจริงเพ่งอ่ะไม่ใจยาดีเฮ้มึงกูเนี่ยไม่ไม่แต่เราสวยยาบ่าวไม่ไม่เย่ตัวรู้ชิมันมาตีเรลูดีฮะทีโลเวมูเล่ได้ไปเลยแต่มีโรอคูไล่ตัวจ่ายเอาเนาะไม่ไม่โทน่าเศร้าตียามียาตรงโลใช่เงินในตอนไม่ไม่ก็กระทำมามาเงินแต่สวาทายไงทาวีเซี่ยวเดตีลูมามาเดียวพาเรลูนายเนลเล่หูเอพีโลอาเซนทาจะใช่ดิเซี่ยวเอบูลูอาต้องหุยมวยอยากเห็นซาซาวกาวองเทปูก็ปีประกันเฮ้ทารุยาเยี่ยมจิวน่าเพิ่งเข้าไปเตยไอ้ยี่จีด่ากาเฉยมีบุพ่อใช่มีบุเลยอัตเต้เฮ้ยมาหอบูดูว่าจะเสียวารีเวียเอาไม่พอละตัวมาดีเจ้าแมวมีบ่มาด้วยอาทำมีแต่เทโก้ก้าวสู้เวลาดีพี่พี่อาจะมาโลพี่นี่ก้าวมาสิเฉยดีน้องโนตามีจ้ากงนายเกล้าดีลีนายจะตะขาตัวเบี้ยจอมมาสิด้วยตัวเบี้ยนี่อาตัวเลยพี่ลงมาตรีมีอาดีบ้าตะขามาไม่อยากกูต่อเสียงจีอันนั้นตามาสินะไอ้ยับยันะสุบังเลียน้องอามูไม่สีมาแต่เป็นพี่ดีแม่ตาไก่เอพี่มามาแล้วไม่เนียดอเพเพ่ขันได้ด้วยพี่สีพี่สีอันยาตัวน้าพี่มียาเยาว์ยาขันได้อีพี่เพ่อาจจะชูได้ดีพี่เพ่น่าลองของได้ดีพี่เพ่มาดีบ้าพี่เพ่ฮะน้องนู้อาจจะสับบีอาจจะเชนียาออกมาไม่ไม่อาจจะปีรอน้องอาจจะอาจจะงาใจอยู่ดีตัวรู้อาจจะไม่เงี้ยลาหรอบ้าตัวโตพี่เพ่ตัวรู้ดีหูจะเข้ามาไม่จ้าวบ้าไม่ไม่ก็น้ามาพี่ตัวโตสีอันมามียาเสียวิมยาโกอากูเดจิมอจิกาเพเพจินิโกเมดิอสวงกงจูดานิบาเรฮูโดแต่ตั้มแม่เทโดอภิโกดาจายนาวโนมิมาตานิเอาดีเดียวเลียกูเดียวสกันเลียเดียวมิยาโกเดียวมจิเยเพเพเพกระดิ่งเขาเนี่ยได้ใช่เปลี่ยนมาที่เส้นจันทร์นี่เนสีจำยาโกดางิโมนิจัดดีนั่นน่ะลีน่าอีด้วยมิมิโกเอ็นยาบุบีมิมิเอียวินัยเอาพังพังนี่เดียดีเพเพฮาแต่จวนเนสียวินเสียมารีเลเทมาชีเรลีเมเมตีซี่มาบุญเนาะขณะเราอีไลบ่าวเมเมโน่ยืนเต้ายาอาฮอลลีพิจารณาไปแกเมเมสีมาต่อเรื่อยเรื่อยท่าแกเมเนาะเมเมไออยากานุเรคาพยายามชิโกบริสัยบ่าวอุณหภูมิจอบจะต่อดีหูดออาจารย์ยาดีน้องโนตามียินสายาพัลโลมามาส่วนต่อจังแม่พวยชาวแลนเลียชีดีน้าวันนี้ยันในลีนายเรย์เพเพอีสุยาต่อการจมากูน้าวดีจ้าตีกุญยาต่อดีลูน่าอีอุณหภูมิอัลลอมเลวดูตูอัตเตชูนี่เลยจากไปเมื่ออุณหภูมิตีตัววิพีได้จ้ะเจ้าเนี่ยสิบันนี่เลยตัวร้องมาไหมเพเพ่เฮ้ไอ้ลูมันพิเศษอยู่น้องโน่บาซิลีชอบไอ้ยามเลยเสียเพเพ่อัตเตกูแกนายมูพารีลูดีเลยน้องเพเพ่กูอัตเตมันแกนายมูเสียน้องเสียวิงกามยันนามะเกาเมย์เกาขายเนาะน้องเจ้าชายยามาลูกคนนี้ตันทอดีซิลีอาลงเลยพามามาจากไหนโน่ตมีดีซีรีเป็นนิราฮาตุ้งนลองคงมุโกนายีบายสวยสันทายงตะตะเบดีรอซีรีโกยะไลเฮ้ไม่ยะผู้นาวตะดีแลโลออเฮียบยะไลบีมาคงได้ยะบอเปี่ยวขวยจาตาดีญะนาโกละวาเพียออกาตะชะนะชะช่ายงบีนาเปียนเท้งชุบตัวนายอีเสียซีรีโกไม่ยะบาเนเสียลูตะเมียหนองนุเวบาเมเพเพโกเกบาวบ่ฮอดเตอคลีอะมันไนเปียวยะเยดีซีรีอาลองอะละกาผิดตวายมาพิลุเลยสุรอลูนาฮาตีตัววิมะฮอกูน้าอ้อตันเตงวินกาเสียวินโกมอจิไลเสียวินญะนามาอะมันเตียโกตวยาดิ
ဖေဖေရှိရာကိုနှောင်းလန့်ကြည့်လိုက်တော့ဖေဖေအသက်ရှူနေတယ်ဖေဖေရဲ့ဖေဖေကိုနှောင်းတိတ်ချစ်ပါတယ်ဖေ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 ကိုနှောင်းဘလုံးမှာအဆုံးရှုံးမခံနိုင်ပါဘူးဖေဖေဟာနှောင်းတို့သားမီးအတွက်လုံခြုံအေးချမ်းစေတဲ့မိုးကုတ်ဇဝိုင်းကြီးပါဖေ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 မရှိတဲ့နှောင်းတို့ဘဝကိုနှောင်းဘလုံးမှာဆက်လက်ရည်တည်နိုင်မှာမဟုတ်ဘူးနှောင်းတိတ်ချစ်ရတဲ့ဖေဖေကိုနှောင်းကဘလုံးလုံးပြီးဆေးတွေရဲပြလိုက်ပြီးတက်ရဲပါမလဲမိသားစုတွေကအဝေးရောက်နေသူတွေရှိသေးလားသူမှဖြင်းညင်းစွာခေါင်းခါရလိုက်သည်လာနိုင်တဲ့အခြေအနေမှာမရှိသေးပါကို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 ရှိနေရင်ဘလောက်များကောင်းမလဲကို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 မြင်ရောက်လာတော့အခါသူမှအန်တင်တင်ကြိတ်ထားလိုက်မိသည်တမီလေကားမှတက်လာတော့မိမိကနှောင်းမျက်ရည်များကိုမြင်ကအလန့်တကြအော်လျက်ပြေးလာသည်နှောင်းမိမိကိုစီးရွေထိန်ကပွေဖက်လိုက်သည်နှောင်း၏မျက်ရည်စံများမိမိကြောပြင်ပေါ်သို့တလိမ့်ချင်းကျဆင်းသွား၏တမီဖေဖေရောထိုင်လန်တော်လုံးမှုကြောင့်တော့ဆုပ်တော်မမေအတန်မှာအပြားဆုပ်ရိတ်တိမ်ဝင်သွား၏ဖေဖေဟိုဘက်ခန်းထဲမှာရှိရသည်မမေဖေဖေအသက်ရှူနေတော့မှာဒါမှမမေမမေကသူမကုန်နေခါကနှောင်းကိုစစ်စစ်ကြည့်သည်မမေ၏အာတင်းသောမျက်နှာတွင်ဆုံးရှုံးမှုကိုကြေခွဲစွာလက်ခံလိုက်သောအရေးများပေါ်နေ၏ဖေဖေဟာအသက်ရှူနေတာနဲ့နှလုံးခုန်တာကလွယ်လို့တည်သွားပြီမမေမမေကနှောင်းကိုကြောင်ကြည့်နေ၏နှောင်းတန်ကိုတည်ငြိမ်ရင်းချက်အောင်ထိန်းချုပ်ယူလိုက်သည်ဆေးရီအလုံးဟာနှလုံးခုန်မှုကိုခဏကလေးပဲဆွဲဆွတ်ထားရုံပဲတက်နိုင်နေတယ်။တည်သွားတဲ့ဦးနှောက်ကိုတော့ပြန်ရှင်အောင်မတက်နိုင်တော့ဘူးမမေဒီတော့ဘာဖြစ်လဲနှောင်းခင်ဆောင်မမေမျက်လုံးရိပ်တွေနာကျင်မှုများဖြင့်တဖြည်းဖြည်းဖုံးလွှမ်းလာသည်တင်းတင်းဆစ်ထားသောနှကန်းပေါင်းမှာအစိုးနှစ်ဖက်မတိမတာတုံရင်နေ၏ဆောင်းနှောင်းမျက်လွာချလိုက်သည်နှောင်းတို့ဖဖြစ်အတွက်အကောင်းဆုံးလုပ်ပေးခဲ့ပြီးပါပြီမမေမမေစိတ်ကိုဖြေပါအကောင်းဆုံးဟုတ်လားမမေနှောင်းနီမှာပြုံးကနေခွာလျက်ဖေဖေခံတဲ့တော့အလင်းမြန်ဝင်သွား၏နှောင်းမမေနှောင်းမှာဂမန်းကရန်ကတ်လိုက်သွား၏မမေကဖေဖေညာဘက်တွင်ရက်လျက်တက္ကနာများငေးမော့ရမှာမလုံးမရှက်ဖြစ်နေသောဖေဖေလက်တစ်ဖက်ကိုဖြည်းဖြည်းကလေးဆုပ်ညင်းလိုက်လေသည်ဖေဖေအတွက်အကောင်းဆုံးလုပ်ပေးခဲ့ပြီလို့မပြောပါနဲ့တမီးရဲ့မမေတို့အားလုံးတို့သာသူကအကောင်းဆုံးလုပ်ပေးခဲ့တာပါမမေဘွားကိုသူကယ်တင်ခဲ့တယ်။မမေကိုသူချစ်ခင်ခဲ့တယ်။မမေပေါ်မှာသူအင်မတန်ညှဉ်းနှိုးထွက်ထားခဲ့တယ်။တမီးတို့မောင်နှမအတွက်လည်းရုပ်ဝိထုအင်အားစိတ်ဓာတ်အင်အားဘာမစိုးသူဖြစ်ပေးခဲ့တယ်။မိသားစုကိုအလွန်တန်ဖိုးထားခဲ့တယ်။မိသားစုအတွက်သူ့မှာရှိသမျှခြင်းတွေပုံပေးခဲ့တယ်။ဒီလောက်လေးစားကြည့်ညို့ကောင်းတဲ့ကျေးဇူးရှင်တယောက်ကိုမမေတို့ကဘာရီများကောင်းအောင်လုပ်ပေးနိုင်ခဲ့လို့လဲ။မမေဒီတိုးတိတ်စွာရေရွရင်ဖေဖေကလေးဘေးမှာဒူးထောက်ကခေါင်းဆိုင်ချလျက်အကြကြီးငြိမ့်သက်သွား၏တသိမ့်သိမ့်တွန်ခါလျက်ရှိသောမိမိနောင်ကျော်ကိုခဏသာစိုက်ကြည့်ပြီးနှောင်မျက်နှာလွှဲလိုက်ရ၏တခန်းလုံးဖေဖေ၏ချွဲပြေးဖြင့်အသက်ရှူသန်သည်သာဖြင်းညင်းစွာပြက်တောင်းပြက်တောင်းမြည်နေလျက်တိတ်ဆိတ်ငြိမ့်သက်နေသည်ဖေဖေရင်အုပ်သည်တစ်ချက်ချင်းမောက်လာလိုက်ပြန်ကျသွားလာရှိသည်ဖေဖေပါဇက်သည်အနှဲငယ်ဟာကပဇောင်မှအမြုပ်ရည်များစီးကျလို့နေပါပြေးလျက်ရှိသည်နောင်လက်ကင်ပွားလေးဖြင့်မမွတ်မီရဲ့တုတ်တုတ်ကတုတ်ပေးလိုက်သည်မျက်စိမိတ်ကအိပ်ပျော်နေရရှိသောဖေဖေသည်ငြင်းကြဲလျက်ရှိပါသည်ဖေဖေမျက်နှာတွင်နာကျင်မှုကြောင့်တွန့်ကွေးမရွက်ခြင်းမရှိကြောက်ရွံ့မှုကြောင့်တုန်လှုပ်ခြင်းမရှိပကတိငြိမ်သက်စွာအိပ်မော်ကြနေသောဖေဖေကိုစူးစိုက်ခြင်းမနေ့တနေ့ကဒီရေမောနေခဲ့သောဤမျက်နှာကိုမယုံနိုင်ပဲဖြစ်နေသည်နောက်ဆုံးတော့အချိန်ဒီအားလုံးကိုနောင်ခက်ခဲစွာဖြင့်လက်ခံနားလည်လိုက်ရပါသည်မိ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 ကိုညှင်းတာစွာဆွဲယူတော့မိမိခေါင်းခံရ၏ဖေဖေလက်တစ်ဖက်ကိုကန်လျက်ထိုလက်ပေါ်မျက်နှာမှောက်ချကငြိမ်သက်နေသောမိမိသည်တိတ်ဆိတ်စွာငိုကြွေးဆဲဖြစ်သောနှောင်းတီသည်နှစ်သုံးဆယ်နီးပါးဘဝကိုလက်တွဲရင်ဆိုင်ခဲ့ကြသောဇနီးမောင်နှံတို့တအူးဤအောင်မြင်မှုပျော်ရွှင်မှုကိုတယောက်ကကူးယူခံစားခဲ့ပြီးတယောက်ဤဆုံးရှုံးမှုဝမ်းနည်းမှုကိုတယောက်ကမျှဝေခံစားခဲ့ကြသည်သူတို့နှစ်ယောက်ဤနောက်ဆုံးချိန်ဤများနီးကပ်နေပြီဖြစ်သောမိသူမမတွေးမိခဲ့ကြပါအခုပေါ်မှာခင်ပြမမိတာရှိရင်ခွဲလို့ပါကုန်တိုးတိတ်သောမိမိရေရွတန်တက်တဲ့ကလေးသည်နှောင်း၏နှလုံးကိုပြင်းထန်စွာထူနာလေသည်ညစင်နာ၏တွင်ဖေဖေနှလုံးခုန်ရှက်သွားသည်ဖေဖေနောက်ဆုံးအသက်ရှူထိုက်လိုက်သောထွက်သက်ကိုမိမိကကြေကွဲစွာစောင့်ကြည့်လျက်ဖေဖေနှဘူးကိုညှင်းတာစွာငုံနှံလိုက်သောအချိန်မှာတော့နှောင်းရှက်ကြီးတက်နေငိုကြွေးလိုက်မိလေသည်အခန်းတော်မိုးသည်တဲထန့်စွာရွာချလျက်ရှိသည်တစ်ပင်များရင်းရံလုံရလျက်ပဝင်းချစ်တစ်ခုလုံးသည်ကြေကွဲပွေရာဆွတ်ဆွတ်ထိုင်မှန်းနေ၏
米国康奶太平吗？米国为咩个闹安塞卡尼莫因？这里路门的标款里头没美国，天朝派贵他来的，多贝罗佩佩，米国为哩奈阿朱佩佩，不话古讲贝罗，阿库不话他宝贝，阿米奈尼亚，尼尼奈尼亚，老路表妹古都买的咩？佩佩个阿米阿贝为巴嘞，小亚不话讲哩，佩佩打都考奈马西，多多看那姐妹这么能不话个。那没用钱来买皮大便宜，爷爷老到的米呢？爷爷正在皮大生里个，谁家来查他也看到皮皮衣。那双可以到来把布上度面，毛来里那边面边拉的，到站那边包人前面边里也是的。那那个姑爷买度面片，皮马转眼的得到六千多毛面，等眼见面，随便面个那满正月也三里亚的，皮皮得的喽，那那来真的得麻烦。先弄来的麻烦，爸妈那弄个阿伯们的呢，那弄我们的哪办呢？的哪些阿姆罗包？先弄北京的美苏拉哟，先弄对南路啦。那我们搞那要来到，阿对用伢个苏北中通的呀的。那我们提莫贝尼拉不丢嘞，那我们提着，妹妹个拽个杜马嘞不丢嘞，那我们提着，米蒂卡西多切两伢乌蒂尼家的嘞，那我们提着吧。那我们提个，那我们一个不多，苏北。不偏所说你的某一什么，不劳来下你的心里都看你，三件说一生所说你的某的里面，那这地偏个呢差多的，何为什么是来的呢都？一旦这苦的闹事都得得个里你个来，某得得嘛某的也内心嘛，对人我都苦嘛，没一旦那三人的嘛，偏啊偏啊，大瑞哈这个撇开了也不啦。米大叔这个阿达姐姐留的要对上来没？佩佩，但米哥快乐吧，佩佩。这个罗这个啥个？那昨天刚跟米哥罗搞嘛嘞？佩佩也在嘛一个，那特地他给我搞嘛嘞？爸爸佩佩，大哥，那特地呀你给我搞嘛嘞？多多辛苦嘛罗，阿龙龙哥呗。最近这阿叔啦，大四月下班的啦，那么对吧？多多，那特地别来嘛嘞？妹妹悠悠，她个眉睛红，脑那几张片肿了大。佩佩得中午嘛，脑那大碗么给嘛，脑昨天特地背个月讲的，脑的某些明年就带碳酸和酒里面变来的，都在嘛变来，脑一真心的妹妹，加上个暖亏大了伊，吃两只两两来，你长着吃可大，你也来嘛，吃来嘛，佩佩是的，佩佩的。都一得上木阿卓，那我那几年里面啦，哦，那我们得不，那我们得给包佩佩耶，咱哈这个皮袋里面了，那我们得给包，得米里呢，小弟呀，一旦穿越，想你又来到那我里头，妹妹个不搬到个片里面耍要来的，得米，妹妹面了吗？那阿卓所以到个面片，我们一样的，那伊这边面个妹妹个，真那耍特别的。可为日本表面的高宝马变成了系列的，那我们美国把他们送进阿古的机派出来没的，妹妹，那我谁没说完呢？妹妹，哦，大妹耶，巴黎面谁说是阿西路嘞？大妹哈，阿米娜来嘛个嘞？大妹哥，妹妹阿米娜去哪个嘞？巴黎转那边嘞？妹妹是阿里大妹，大妹边那嘛，妹妹是你娃的嘞？大妹耶，嘿嘿，大妹妹佩佩罗没去了吧？妹妹。那比佩佩没洗澡嘛过，他们就得干嘛嘞？他哥，那就得干妹妹，他们妹妹他妈得理他的路，连他那边，那我谁没插嘴，装傻耍机的，他们谁没抱妈妈后半夜了？他们来巴黎表里巴黎，妹妹的那一辈人，连杨烈那一个龙那个吹不他的，那一旦那三年嘛，佩佩得来没说啥话嘞？妹妹这个龙长得帅。那我退回他到了面，保姆正在待。那个哩，好的妹妹，那我喉咙个那个好他啦。那一旦那三年嘛，佩佩得了没嘞？哎，你起码没得压力的嘞。妹妹，那哩，妹妹个那照片个，一大爷不得卡，克里条路抢牛伊。阿拉个这边不是阿的咪耶，别人说啦笑话啦，不好过妹妹，阿拉别人不好过阿咱们。妹妹，阿奶奶阿正月表演。到底找谁去？哎，你妹妈表达的阿龙很多妹妹，把他骂走，你有？那面试里没被选到的，没查到这个名个，现在先说，那我变来妹妹大姨，
ကိုကိုနိုင်ငံခြားထွက်တော်မှာကိုသူကြော်တင်ဟောခဲ့တယ်မမေနောက်ပြီးကိုကိုဟာဒီကိုပြန်မလာဘူးတယ်အပီးပိုင်နေမှာတယ်ဒါပေမဲ့မျိုးကပြန်လာမှလေတမီးရဲ့အော်လီဗီယာကိုမြန်မာနိုင်ငံမှာတက်တက်လုံထားဘူးလားမမေမဖြစ်နိုင်ဘူးဆိုတာနှောင့်သည့်တယ်လို့မမေလည်းသိပါလိမ့်မည်နောက်ပြီးနောက်အသက်20နှစ်နဲ့မှမိသားစုတွေကအသက်ကြီးကြီးအမျိုးသားတရားသိဆုံးလိမ့်မယ်တဲ့မိုးရီထဲမှာနောက်တင်းကြိုင်းထဲမှာရက်နေတာကိုသူမြင်တဲ့မမေဖေယားလောက်ကနေဖျားတတံပြင်မိမိတုံလုံးစားပြူလာသည်။နှောင်းချိုတင်တတိပေးခဲ့ဖို့ကောင်းနေ။နှောင်းကိုခွဲလို့ပါမလားမသိဘူးယင်။ဘသူကလည်းတမီဖေဖေကလည်းမိမိပင်သက်တစ်ချိုက်ကိုလေးပင်စွာရှိုက်။တမီလောကမှာတိုက်ဆိုင်မှုဆိုတာတော့ရှိကြတာပဲတမီရဲ့။တားဆီးလို့မရတဲ့ຢာတွေလည်းရှိပါတယ်။တည်ခြင်းတရားမရဏဆိုတာဘသူမှတားဆီးလို့မရဘူး။သူ့ချင်းရောက်လာရင်ဘသူမှညင်ပဲတွန်းလှန်လို့လည်းမရပဲတည်ကြရတယ်တမီ။ဘာပဲဖြစ်ဖြစ်တမီးတို့ဘယ်တော့မှဘာကြောင့်လဲမှစိတ်မဆိုးတဲ့လူသားနှစ်ယောက်ရှိတယ်။အဲ့ဒါကတော့ဖေဖေနဲ့မေမေပဲ။ဖေဖေဟာ52နှစ်အရွယ်မှာတည်ဆုံးနေတာဟာဘာမှမထူးဆန်းပါဘူးတမီး။အေးစင်းညင်သာသောစကားသံတူတူကလေးသည်ခင်မုန်းဖြစ်သူ၏အလောင်းကိုမီးတင်းချိုပြီးကစားဇနီးတဲ့တယောက်၏ပူဆွေးတော့ကနေလုံးဝမဆိုင်ပဲတည်ငြိမ်စွာထပ်ပေါ်နေ၏။နောက်မေမေကိုချစ်မြတ်နိုးစွာအားကိုးစွာမောကြည့်နေမိသည်။တကယ်တော့မေမေတို့လူသားတွေဟာမွေးဖွားလာပြီဆိုကလေးကတေတံပေးခံလိုက်ရပြီးသားတွေပါကို့တေတံဟာဘယ်တော့ကြာရောက်မယ်ဆိုတာသာမသိတယ်တေမာကတော့တေကြပြီးသားပဲကို့တင်နေကိုလက်ချိုးရီတပ်ပုံမဝင့်ရဲကြလို့မေးဖြောက်ထားကြရတာဘဝမှာမတည်ခင်ရသမျှအခွင့်အရေးယူပြီးတက်ဆွမ်းသမျှအလုံးနဲ့နောက်ထပ်မွေးဖွားလာမယ်ကို့ကိုဝါသားသမီးတွေကိုအချိုးပြုတ်နေကြရတဲ့လူတွေကြီးပဲတေမိတ်ပင်နေလဲဆိုတာဘသူမှမသိကြတာကလူဘဝရဲ့မျှော်လင့်ချက်တစ်ခုပဲတမီးအနက်ဖြန်တည်မဲ့လူကလည်းနှစ်ပေါင်းများစွာအသက်ရှင်ရအောင်မလို့မျောလင်းကျန်တဲ့နောက်ဆုံးချိန်ထိအားတင်းနေကြတာပဲကိုဘယ်တော့တည်မဲ့ဆိုတာမသိအောင်တဘာဝတဘာကဖန်တီးထားတယ်လေနောက်ဒီမျက်ရည်ကြမ်းမပင်နှာချေးစွာပြောင်းလိုက်ဒါပေမဲ့နှောင်းဘယ်တော့တည်မဲ့ဆိုတာနှောင်းသိလိုက်ပြီမေမေတမီမေမေအတန်မှာထိတ်လန့်တကြားနိုင်လာသည်ဟုတ်တယ်မေမေနှောင်းအတန်24နှစ်မှာနှောင်းအနေဇိုးတစ်ခုတွေ့ရလိမ့်မယ်လေအဲ့ဒါတည်ခြင်းတရားတယ်။အိုးနှောင်းလေမိမိလံများကနှောင်းပစက်ကိုခမန်ကရန်အုပ်ပိတ်ပေးလိုက်၏။အဲ့လိုမပြောရဘူးသမီးမပြောကောင်းဘူး။ဒါပေမဲ့အဲ့ဒါဟာအမှန်ပဲမိမိ။မဟုတ်ဘူးအလကားအဓိပ္ပာယ်မရှိတာတွေ။သမီးစိတ်ကိုညင်ညီးလေးထားစမ်းသမီး။နှောင်းနာကျင်စွာမဲ့ပြုံလျက်မိမိခါကိုတင်းကျက်စွာဖလှိုက်၏။သမီးစိတ်တွေညင်နေပါတယ်မိမိ။ညင်လို့လို့သမီးအလုံးကိုမှတ်မိနေတာပေါ့။မိမိပင်သက်တစ်ချိုင်ကျဲလောင်စွာချလျက်အိယာပေါ်မှာလက်ထောက်ကတဝတ်ထားထိုင်သည်ထို့နောက်ခေါင်းပေါ်မှာသပင်ကပုတ်ကယိုဝဲပြန့်ကျလျက်ရှိတယ်။သမီးရဲ့မျက်နှာလေးကိုဆစ်ဆစ်ဆက်ဆက်ကြည့်လေသည်။ဖေဖေတည်ဆုံးသွားသည့်အချိန်မှစ၍ပထမဆုံးချိန်ဖြင့်နှောင်းဤတွင်ပြင်မူရာမှာအာမရနိုင်စွာပျောက်ခွေကျလျက်ရှိသည်။ဖေဖေ၏တရင်ဆိုးကိုမဲအေးရှိမှမမရက်၍ရင်ဆိုင်နာထောက်ခဲ့ရသောသမီး။ဖေဖေတည်ဆုံးသည့်ချိန်တွင်မဲအေးကိုယူရစွာတွဲပွေ့နေသည့်ဖြောင်းပြခဲ့သောသမီး။ဖေဖေအာတူပါရှိတွင်ပရိသတ်များအားမအေးတတ်ပင်ထိန်ချုပ်စွာလက်ခံစကားပြောခဲ့သောသမီးထိုသမီးသည်ယခုအခါရှိသမျှအင်အားကုန်ဆုံးသွားခဲ့လေပြီဗုဒ္ဓမြတ်စွာဘုရားမှာတပါတခြားဘယ်လူသားကမှလူတယောက်ရဲ့တင်းနေကိုကြုံမသိဘူးသမီးအဲ့ဒါဒိဗ္ဗစကုညာကိုဘယ်ပုထုဇဉ်လူသားမှမရဘူးအကြမ်းမြင်ဆိုတာတွေဘယ်ရင်ဆိုတာတွေဟာကိုယ့်ကိုယ်ကိုယုံကြည်မှုမရှိတဲ့လူပြောလူညာနေအတွက်အကောင်ဆုံးလိန်ညာပေးနေတဲ့သူတွေပဲသူတို့ဟာလူတယောက်ဘယ်တော့တည်မယ်ဆိုတာကိုသိကုန်မသိနိုင်ဘူးပြောခွင့်လည်းမရှိဘူးပြောတယ်ဆိုရင်လည်းအဲ့ဒါညာနေတာပဲဒါပေမဲ့တခါတည်းမှာတော့တိုက်ဆိုင်မှုတွေဆိုတာရှိတယ်အဲ့ဒီတိုက်ဆိုင်မှုတွေကြောင့်တခုခုကိုစွန့်နစ်ပြီးရုံရတော့မှလားတမီးလည်းဘွဲရကန်ဒီပညာတတ်တယောက်ပဲတမီးအဲ့လောက်မညံ့ပါဘူးမဟုတ်ဘူးမလားတမီးနောင်ဒီခေါင်းကိုဖြင်းကြီးစွာခါရမ်းလျက်ရှိသည်နောင်ဤမျက်လုံးများမျက်နှာချက်ရှိရသောအဘိဓိပ္ပယ်စွာငင်းနေ၏တိုက်ဆိုင်မှုဆိုဒီမှာတခါတခါသာဖြစ်ပေါ်ကောင်း၏တုံးကြိတ်တိုင်းတိုက်ဆိုင်ပြီးမှတော့ဤเจ้าရသည်နှောင်းဘလုံးမှာမိထွားရင်မရနိုင်သောအเจ้าရသာဖြစ်သည်ဘေဒင်เจ้าသာတေရဇရန်ဆိုရင်နှောင်းရင်မိမိတေတာကြာလာပေါ်မိမိကိုဘေဒင်ကနှစ်အတိကျနဲ့ဟောတာ46နှစ်မှတည်မဲ့တယ်ကဲဘယ်မလဲအခုမိမိ52နှစ်ရှိပြီနှောင်းမိမိကိုညှနှိုးစွာကြည့်လိုက်၏သူ့ကိုနာမည်ဖြတ်သလိုဖြစ်မှာဆိုလို့လက္ခဏာဆရာနာမည်တော့မမေမပြောတော့ပါဘူးဒါပေမဲ့မျိုးတော်တည်တယ်မြန်မာနိုင်ငံမှာအလွန်နာမည်ကြီးတဲ့လက္ခဏာဆရာလေး
နောင်လေဤเจ้าကိုတစုံတစားကြားခဲ့ပူပါလေအမေသူကမင်းမမြုံနာမြင်တော့ခမရနဲ့ကျွန်တော်နဲ့လောင်းမလာတယ်ခမရ46နှစ်မှာတေကိုတည်ရမယ်တဲ့မဟောကောင်းတာကိုဟောတယ်ကွယ်မိမိသာစိတ်ပျော့ညံတုန်လှုပ်ခဲ့ရင်အဲ့ဒီမတိုင်ခင်ကစိတ်တစားနဲ့ကိုသေးမှာပဲအဲ့ဒီတုန်းကမိမိအသက်42တန်းပဲရှိသေးတယ်ဘယ်မှသေးလို့လဲမိမိသိတာပေါ့မိမိကအသက်ရှည်ကြီးနေရအောင်မမြေးတွေလူလားမြောက်တဲ့အချိန်လဲနေရအောင်မမိမိလိုစိတ်တမျိုးနှောင်းလူချင်လိုက်တာနှောင်းလဲမိမကြီးတယောက်ဖြစ်တဲ့အချိန်နေရအောင်မလေးလင်သားဒုက္ခသာသမီဒုက္ခတွေနှောင်းခံစားရအောင်မသမီးရဲ့ဘက်နဲ့ငငယ်ကလေးနဲ့တည်ရမယ်လို့ဒီလောက်ရရဝုံဆုံးဖြတ်ချက်တွေချတတ်တဲ့သမီးကဘာမှမဟုတ်တဲ့ဘေးရအဆုပ်ကလေးကြောင့်တွေ့ဝင်နေရတော့မလားဖေဖေတည်ဆုံးသည့်ကိစ္စကိုမျိုးထံချက်ချင်းအကြောင်းမကြားရင်ဆုံးဖြတ်ချက်ချပေးခဲ့တော့သမီးဖြစ်သူကိုမိမိနောက်ထပ်အားကိုရလိမ့်မည်အမြဲတွက်လက်ဖြက်လက်တော့နေရတကာနှိုက်နှဲ့ကြောကြောတက်သည့်နားလေတော့သမီးဖြစ်သူသည်မိမိတည်သည့်အထက်မိမိနှဘေးမှာမမရက်တီပေးနေရလေအောင်မည်နှောင်းဤနုနယ်သောပါကလေးတစ်ဖက်ကိုမိမိကအတရာဆွဲဖြစ်လိုက်အတိတ်ပဲမရှိတဲ့ဟာတွေမေ့ထားသမီးရှိမှလမ်းကြီးတစ်ခုဖြောင့်ပြူနေတာပဲအဲ့ဒီလမ်းကိုပဲရေရေရင်ဆက်လျှောက်ပါသမီးအဲ့ဒီမှာသမီးကိုယ်ကိုလည်းရှိနေတယ်လေနောက်ကိုပြန်လဲမကြည့်နဲ့သမီးခြေတလန်းလမ်းတဲ့အခါအဲ့ဒီခြေလမ်းဟာသမီးတယောက်ထဲစားမဟုတ်ဘူးမိမိအတွက်ရောပါတယ်လေသမီးခြေလမ်းတလန်းလမ်းတိုင်းသမီးနောက်မှာမိမိအမြဲတလန်းပါနေတယ်သမီးရက်လိုက်ရင်မိမိပါရက်သွားရလိမ့်မယ်ဒီတော့သမီးမမေအတွက်ပါရှောက်ပေးပါ။ဟောဒီကဘာကြီးတစ်ခုလုံးမှာသမီးနဲ့မမေနှစ်ယောက်တည်းပဲရှိတော့တာ။သမီးကမမေအာမကုန်ရင်ဘသူ့ကိုသွားအားကိုရမှာလဲ။ထို့နောက်အနေငယ်ပြုံးလာတော့နှောင်းကိုဖောက်ဖောက်ကလေးငုံနှမ်းလိုက်သည်။